ါကြောင့်မလို့ကျွန်တော်စကားတော်တော်များများခလိကြိုက်တွေများတယ်ပေါ်လာတွေများတယ်တချို့ဆိုကျွန်တော်လာပြောအာခမရကားတွေပေါ်လိုက်တာခမရကားတွေကခလိကြိုက်တွေပါမှန်ပါတယ်စပြီးရိုက်ကြတဲ့ကကျွန်တော်ယူချက်အဲ့တိုင်ရိုက်တဲ့အတွက်သူလာပြီးကျွန်တော်ကိုကွန်မန့်ပေးတာကိုကျွန်တော်ပြောပါကျွန်တော်ရဲ့ဇကားကိုကြည့်တဲ့နေရာမှာအစိတ်အတော့ဘာတစ်ခုမှမပါတဲ့ဇာလံမျိုးကိုပဲကျွန်တော်ရိုက်ပါတယ်ရုပ်ရှင်တွေကအစွမ်းထက်တယ်လို့မျိုးအပြင်မှာကျွန်တော်အစွမ်းမထက်ပါဘူးလို့အရှင်ကားတွေကိုဘယ်လိုကြည့်ပြလဲဆိုတော့ပထမတော့ယူယူပဲကြည့်ရတာလေအဲနောက်တော့ကျွန်တော်ตาကြီးမွေးလာတဲ့ခါမှာအိမ်မားကတီဗီတစ်လုံးပဲရှိတယ်အဲ့တော့သူကခလေးဆိုတော့ကာတွန်းကကြိုက်တယ်အဲ့တော့သူကာတွန်းကကြည့်ရင်လည်းကျွန်တော်ကာတွန်းကကြိုက်ပါတယ်သူကနောက်ကျတော့ Power Ranger ကြီးကြည့်ရင်လည်းကျွန်တော် Power Ranger ကိုကြိုက်ပါတယ်အဲ့တော့ကျွန်တော်နောက်ဆုံးကျွန်တော်စဉ်းစားတယ်ငါတို့ခလေးတွေကတနေ့တနေ့ဒီကာတွန်းနဲ့အဒီပါရင်ဂျာနဲ့ပဲအချိန်ကြီးပုံလာတယ်အဲ့တော့နေမှာရှိတဲ့ကလေးတွေဆိုရင်ဘယ်လိုများဖြတ်သန်းရမလဲမသိဘူးဆိုတာနဲ့ကျွန်တော်အဲ့မှာစပြီးတော့ကလေးချိုက်ရိုက်ဖို့ကျွန်တော်ဆုံးဖြတ်လိုက်တာဒါကြောင့်မလို့ကျွန်တော်ဇာကားတော်တော်များများကလေးချိုက်တွေများတယ်ပေါ်တာတွေများတယ်ဘာကြောင့်ရည်ရွယ်လဲဆိုရင်ကျွန်တော်အစောရဲ့တိုင်းကျွန်တော်ရည်ရွယ်ဒါကြောင့်တချို့ဆိုကျွန်တော်လာပြောအာခမရကားတွေပေါ်လိုက်တာခမရကားတွေကကလေးချိုက်တွေပါမှန်ပါတယ်စပြီးရိုက်ကြတဲ့ကကျွန်တော်ယူချက်အဲ့တိုင်ရိုက်တဲ့အတွက်သူလာပြီးကျွန်တော်ကိုကွန်မန့်ပေးတာကိုကျွန်တော်ပြောပါတယ်ဩအာရည်ရွယ်တာမဆိုးပဲဘာဖြစ်လို့ဆိုတော့ကျွန်တော်သားကြည့်တဲ့အချိန်မှာကျွန်တော်ဘာမှကြည့်လို့မရဘူးဘလူးရဲ့ပြပြမိဘဆိုတာသာသမီကိုပဲပူဇော်ပေးကြတာလေအဲ့တော့သူတို့ကြည့်နေပြီဆိုကျွန်တော်လိုက်ကြည့်ရတာပေါ့ဩကာတော့ဩဒါလေးကမဆိုးပဲကွာငါဒီလူမျိုးဇာတ်လမ်းမျိုးလုပ်ရှင်ရဲ့လိုက်ရတော့ဟောင်းအဲ့ဂျီပါရင်ဂျာတွေကနေမှာဘလူးပါဝါတွေနဲ့ငါလုပ်လိုက်ရင်တော့ခလီတွေကြိုက်မလဲအဲ့တော့ခလီကြိုက်ဖို့ပဲကျွန်တော်စဉ်းစားတော့အခလီတွေကြိုက်ရင်းနဲ့ပဲအဲကျွန်တော်စူးစမ်းရင်းနဲ့ပဲအခုလိုမျိုးခလီကြိုက်လေးတွေပူပြီးရိုက်ဖြစ်လာတာပေါ့နော်ဟုတ်တယ်အဓိကကလေးပေးသက်ကိုထိုးပေါက်ဖို့အတွက်ရည်ရွယ်တယ်ဒါပေမဲ့အဲ့ကလေးတွေကကျွန်တော်ရဲ့ဇာကားကိုကြည့်တဲ့နေရာမှာအစိတ်အတော့ဘာတစ်ခုမှမပါတဲ့ဇာလံမျိုးကိုပဲကျွန်တော်ရိုက်ပါတယ်အဥပမာပေါ့ကျွန်တော်ကားမှာကျွန်တော်တစ်ခါစောက်ဆိုပြီးကျွန်တော်တုံးဘူးတယ်တုံးတဲ့ခါကျဟာဒီစောက်ယူရကွာဆိုပြီးကျွန်တော်ရဲ့ဇာဝင်ငန်းတစ်ခုမှကျွန်တော်ပြောလိုက်မိတယ်ပေါ့နော်အဲ့ချိန်မှာကျွန်တော်အိမ်မှာကျွန်တော်ရိုက်ပြီးသားကားကိုအမြဲတမ်းသုံးလေးကပြန်ကြည့်တယ်အိမ်ကကလေးတွေနဲ့ကြည့်တယ်အဲ့ဒါအားလုံးကြည့်ပြီးဆိုမှကျွန်တော်ကစဉ်းစားအောင်တင်ခိုင်းတယ်အဲ့မှာကျွန်တော်တားငယ်ကညအိုက်ကားလေးကြည့်ပြီးမနေ့ရောက်တော့သူ့အကူနဲ့သူ့နဲ့သူတို့ညီကိုညအယုတ်လူရင်းနဲ့ကျွန်တော်ညကပြောလိုက်တယ်ဆောက်ယူဆိုတာကိုသူ့အကူသွားတောင်းလိုက်တယ်အဲ့ချိန်မှာကျွန်တော်အယမ်းလန့်သွားဟာဒါတော့မဖြစ်ဘူးဟောနော်ဒါကဘ ᱹ ကြောင့်လဲကို့ကြောင့်လေကို့ရဲ့ပြောဆိုမှုကို့ရဲ့ပြသလိုက်တဲ့ပြခွက်လေးတစ်ခွက်ကခလေးရဲ့စိတ်ထဲကိုအဲ့လိုမျိုးလေးရောက်သွားပါလားဆိုပြီးအတိကျွန်တော်ထတ်ရတယ်အဲ့မှာအဲ့ကြမှာကျွန်တော်နဲ့ပတ်သက်တဲ့ဇာညွန်ဆရာကြီးကျွန်တော်နဲ့အခုလှုပ်လှုပ်နေသူအားလုံးခလီးတွေအတွက်အစိတ်တော့ဖြစ်မဲ့သကလုံးမျိုးခလီးတွေအတွက်အနှောက်အယှက်ဖြစ်မဲ့ပြောက်ွက်မျိုးကျွန်တော်လုံးဝမရိုက်ဘူးဒါပေမဲ့ကျန်တဲ့ပိသက်တွေအမြင်မှာတော့ဒီကောင်ကငပေါကားတွေပဲရိုက်နေတယ်လို့မြင်လိုက်မယ်ကျွန်တော်ရင်နဲ့အသေးသေးကကျွန်တော်သားငယ်ရဲ့သူ့အကူပြောလိုက်တဲ့စကားလိုပဲကျွန်တော်သားဟိုတောင်မှပဲဒီလိုမျိုးပြောတာမကြိုက်ဘူးဆိုရင်တခြားမိဘတွေကလည်းသူတို့သားသမီးတွေအဲ့လိုပြောတာကိုကြိုက်မှာမဟုတ်ဘူးအဲ့တော့ငါကြောင့်တော့တခြားလူကိုဘာမှမဖြစ်စေချင်ဘူး။ငါကြောင့်တော့ငါသားသမီးပြောတယ်လို့မျိုးတခြားသားသမီးတွေလည်းမပြောစေချင်ဘူး။ဆိုတဲ့စိတ်နဲ့ကျွန်တော်ကကျွန်တော်ပဲစဉ်းစားဖြတ်ပြလိုက်တယ်။ကျွန်တော်အဲ့တစ်ချက်ကျွန်တော်တို့အဲ့တော့စဉ်းစား16ချက်ခုယူတင်ရ။အဲ့16ချက်လုံးကျွန်တော်ဖြတ်ပြလိုက်။ဖြတ်ပြီးတော့ editor ပြန်ခေါ်ပြီးအဲ့ခံကိုပြန်ဖြတ်။ဖြတ်လိုက်အဲ့ခံကိုဖြတ်။မဟုတ်ဘူး editor လည်းအကိုကဒါစဉ်းစားကြလာမှဖြတ်အောင်မဟုတ်ဘူးဖြတ်။ဘယ်သူမှမကြည့်စေချင်ဘူး။အဲ့တော့ကျွန်တော်ရဲ့ဇာတ်ကားတွေထဲမှာရိုင်းဆိုင်တော့ပြကွက်။ရိုင်းရုပ်မှတော့ဟိုလောက်ရပေါ့ခလေးတွေအတွက်အနောက်ရှစ်ဖြစ်စီကျွန်တော်ဘယ်တော့မှပြဘယ်တော့မှလည်းရိုက်မှာမဟုတ်အဲ့ဒါနဲ့ကျွန်တော်စပြီးတော့ခလေးချက်ရိုက်ပြတာဟုတ်ကဲ့အခုအကြိုက်ဆုံးစူပါဟီးရိုးဆိုတော့ဘယ်လိုပြောလို့ရအောင်လဲဟုတ်အကြိုက်ဆုံးစူပါဟီးရိုးရဲ့လို့တော့မရှိပါကျွန်တော်အကုန်လုံးကြိုက်တယ်ခုနကကျွန်တော်ပြောသလိုလေခလေးတွေလိုပဲအဲသိရမလားသူတို့ကလည်းဟီးရိုးမှန်ပြအကုန်ကြိုက်တယ်လို့ကျွန်တော်ကဟီးရိုးမှန်ပြအကုန်ကြိုက်တယ်ဟုတ်အဲ့ဆိုအဓိကကတော့အခုခလေးတွေကြည့်ရအောင်လိုင်းလိုင်းကြည့်ရင်းနဲ့မာတရားတွေသဘောကျတယ်ဟုတ်တယ်ဟုတ်ပါတယ်ဟုတ်ပါတယ်ပြီးတော့ခုနကနောက်တစ်ခုပေါ့နော်ရုပ်ရှင်တွေကအစွမ်းထက်တယ်လို့မျိုးအပြင်မှာကျွန်တော်အစွမ်းမထက်ပါဘူးလို့အဲ့ဒါလေးလည်းပိသက်ကြီးကိုပြောပြရသေးတယ်ဒါပေမဲ့ပိသက်ကဟိုဘယ်လိုပြောရမလဲသူတို့ရဲ့စူပါဟီးရိုးကြီးကိုအားကိုးတာပေါ့ကျွန်တော်လည်းအဲ့လိုပဲပေါ့ဟာငါကစူပါမန်လို့ဖြစ်တယ်ငယ်ငယ်တုန်းကစူပါမန်ကကြည့်ပြီးတော့အဲ့လိုလေးပေါ်ပြောင်းနေတာလေ
ဲ့လိုပဲကျွန်တော်အကြည့်ရပိတ်တယ်လေတချို့လဲအဲ့လိုစိတ်ဖြစ်မှာပဲအဲ့ဆိုသူကလောပါအောင်စူပါဟီးရိုးနည်းနည်းကျွန်တော်ပါဝါရေးပေးပါအောင်ဆိုရင်ကျွန်တော်လူတိုင်းအောင်ပါဝါရေးပေးပါတယ်လူတိုင်းဖြစ်စေချင်တဲ့ဆန္ဒတွေလည်းပြပါစေလို့ကျွန်တော်ဆုတောင်းပါတယ်ဟုတ်ကဲ့ပါ